and always loving Pepsi. ကိုလေအဲ့လိုမသိချင်းလေးကြိုက်တယ်လीเนาะအဲ့ဒါကျွန်မလေးဆိုတာလေအတန်လေးကကောင်းတယ်ဆိုတော့ကိုလှဲ့လိုက်တာပါโอเคပါဒီမှာနာမည်လိုအပ်ချက်လေးတွေရှိတာတော့ပြီးမှတူတူလောက်ကြတာပါဒါနေဟိုနာမည်အရန်ပြောချင်နာမည်ပြောမလို့ပြောပါခင်ဗျာအရန်ပြောချင်နေပြီဒီကတိတ်စင်မမိုးစပါအတက်ကသုံးစံငါးနှစ်ပါရန်ကုန်ပါပါအချင်းတွေပါရေအချင်းတွေပါရေရန်စုဘူးလားဟုတ်ဆိုပါရခြင်းအော်အဲ့တန်တော့တော်တော်ကောင်း
ကိုကိုအတန်နဲ့ပတ်သက်ပြီးတော့ဒါ the voice ကိုလာပြိုင်တာဆိုကိုအတန်နဲ့ပတ်သက်ပြီးတော့ကိုဘာပြောချင်လဲဟောညီမဒီလက်ချောင်းကဒီအတန်ကျိုးကနှစ်ဖက်လုံးကခွဲထားတော့အရန်နှုတ်တဲ့သချင်းတို့အရစ်တွေများတဲ့ချင်းဆိုညီမတိတ်မဆိုပြစ်တော့ဘူးဟောပြန်ပြီးတော့ထိမှာဆိုလို့လေဟောအတန်နဲ့တော့နှစ်ဖက်လုံးကဒဏ်ရာရှိတော့နည်းနည်းတော့ crack နဲ့ဖြစ်နေတယ်ဘုကကောဘာလို့ခွဲထားရတာလဲမသိဘူးတချင်းဆိုလုံးဝကြီးလို့ရဲပြီးတော့အရင်တော့ညီမလေเจ้าမှာအရန်နေမကောင်ဖြစ်လို့တက်ရောက်ကြီးနေပါလေခင်မလို့ဟောဒါမဲ့အခုလို့တချင်းဆိုနေရရင်ပျော်နေရပဲမှလားပျော်နေရပဲလေနေကောင်းနေလို့ခံစားရတယ်ဒီကောင်းပါလေအဲ့ဒါကိုပျော်တာလှုပ်လို့ရှိရင်အဲ့လိုပဲနေကောင်းနေသူဖြစ်ပါတယ်အဲ့ဒါကြောင့်ကိုယ်စီဘာပြောချင်လဲကိုယ်စီကျွန်တော်လည်းခုနစဉ်းစားတာလှဲ့မယ်ပေါ့ဒါမဲ့ပြဿနာကဒီ voice format ကတော့အခြားအရင်နဲ့မတူတဲ့ကိစ္စအကိုတို့မှ group like ဖွဲ့ရတဲ့အခါကျတော့အကိုတို့မှဒီလိုမျိုးအတန်ဟိုပုံစံတူတွေရှိနေတဲ့အတွက်ကြောင့်အခြားဘက်ကိုအဲ့လိုတစ်ခုစီမှာခွဲသွားတာပို့ပြီးတော့ chance ရှိတယ်ဒီလာပြိုင်တဲ့လူတွေပို့ပြီးတော့တင့်တော်မယ်ထင်လို့ပါအဲ့ကြောင့်မလဲပြလိုက်တာပါဟုတ်ကဲ့ပါရှင်အနီနီကကြတော့အဒီအတန်လေးရလို့အတန်ထုတ်တဲ့စနစ်ကလေးရတော့တစ်ခုကိုဘယ်ခေါမလဲစိုးရိမ်ပြီးတော့ဗောနော်ထုတ်နေရတဲ့အတန်လေးတော့ပေါက်တယ်ဆိုနောက်ပိုင်းတချင်းရွေးချယ်တဲ့အခါမှာပဲဗောနော်ကိုယ့်ရဲ့အတန်ထုတ်တဲ့စနစ်ကိုပြန်လဲလေ့ကျင့်ပြီးတော့ဗောနော်ပြန်လဲလေ့ကျင့်ပြီးတော့တခြားစိုးစီခြင်းနဲ့ vocal cord ထိရဲဆိုရလဲတချင်းဆိုတာများတာတဲ့အတန်ထုတ်တဲ့စနစ်မှားရင်းစွာထုံးပြီးတော့အတန်ကျိုးထိရဲလို့ပဲနီနီကထပ်ပြီးတော့ဟိုအကြံပေးချင်ပါတယ်ကျေးဇူးတင်ပါတယ်ပြီးလို့ရှိရင်တခြားဆွေးနွေးကြမယ်နော်ဟုတ်ကဲ့ပါချက်ပြီးတော့အဲ့ဒါလေးလဲနော်လူသက်ရှူမဲ့ဘာညာမကလာဗောစိတ်ဝင်စိတ်လှုပ်ရှားစရာကောင်းတဲ့တခြင်းမျိုးလေးရွှင်းပိုကောင်းမယ်ဒီတခြင်းလည်းမကောင်းဘူးပါဒီတခြင်းကကျွန်တော်တို့ကမဒီကိုငကိုတွေကကြိုက်တာဘောနော်ဒါပေမဲ့ဟိုတခြင်းပုံစံအရဆိုတော့ပြိုင်ပွဲအတွက်အရင်အားမရှိဘူးအဲ့တော့နောက်ထပ်
ယူမဲ့ဟာဆိုရင်အဲ့လိုကိုအတန်အောင်လဲကိုကြည့်ရကြည့်ပါနော်ဆင်းဝင်စားကြတယ်ကျွန်တော်ကနေပါအရင်အားနေတယ်ခါကျလို့ရှင် worry အများကြီးဘာယူရအောင်မသိဘူးအခြေအနေတွေအများကြီးရှိတယ်တော့အဲ့ရအားလုံးအကုန်လုံးယောဂတွေအကုန်လုံးပျောက်ကင်းသွားစီတိုင်းစေတိုင်းစေဒေါက်တာရှောင်း welcome ပါညီမ okay ပါရှင်အားလုံးကျေးဇူးပါကဲကျင်းအားကြောင့်ဒီနောက်ထပ်အားရှိတဲ့ဆိုတော့ပျောက်ဖျောက်လာပြီအားကျွန်မနှုတ်သက်ပါအောင်တော့ရမလားအော်မူလားအကယ်လိုက်ကျေးဇူးပါโอเคโอเคนะครับThe voice of my like and share love will make out on it.